ဒါရေအမေတို့မင်းနေချာဆရာမကြီးကပြောတယ်တားကိုသူလှုပ်ထားတာအကျွင်းချန်နေရှိနေသေးတယ်တဲ့အဲ့ဒီတော့ချင်းနဲ့ချောင်းမထွက်အောင်ချင်းနဲ့ချောင်းကိုဝင်ခံရမယ်တဲ့ မေပြောတော့ခေါင်းနာမလို့ မိမယူဖို့ပြောတာတားရေ တော်ပါပြီအမေတော့အိမ်တော်ဖြစ်ဖို့ထပ်မစဉ်းစားချင်တော့ မောင်လေးအဲ့ဆရာမကြီးကတကယ်မှန်တာနော်အမားကတော့ရှုံတယ်မောင်လေးရဲ့ဓာတ်ပုံကိုပြလိုက်တာနဲ့လေပြူစားခံရတယ်ဆိုပြီးတခိုင်းတန်းပြောတာနော်အခုလဲရေရချေဖို့လည်းပေးလိုက်တယ်ပြီးတော့တယောက်ကမွန်းနဲ့လည်းတေချာဟိုရေချိုးရမယ်တဲ့အမအားလုံးပြင်ပေးမယ်လေ မတယောက်ကမိုးနဲ့ရေချိုးဆိုတော့ကျွန်တော်ချိုးပါမယ်မိမတော့ယူခိုင်းပါနဲ့အမကြီးကျွန်တော်တဲခွေးလို့မောရတယ်လို့ တားရေဒီမင်းကလေးအတွက်တားခုချိန်တည်းတဲကွဲလို့မဝနိုင်သေးဘူးလားဟမ်ပြောတော့အမေစကားနားထောင်မယ်ဆို 我变得面热。 သွားခုချက်ချင်းရေသွားချုပ်ပြီးရင်မိမယူပါမယ် ရေချိုးပြရတယ်ချင်းမိမယူပါ တေးသွားလာအမေစကားနားထောင်တော့ခုချက်ချင်းရေသွားချုပ်သွားတယ်လေမေ ပြောလိုက်တာ အေး